အခုလက်ရှိသချင်းအသက်တွေထုတ်နိုင်အောင်ကြိုးစားနေပါတယ်လို့ဟုတ်don't you know don't you know ဆိုရဲတခြင်းလေးဟုတ်အဲအဲ့တခြင်းလေးကအစားအဲ့လောက်ကြီးဖြစ်မယ်လို့မမျှော်မှန်းထားဘူးဒါပေမဲ့ juice မှာ top 1ဖြစ်သွားတယ်အစားတော့ top 100ထဲဝင်တဲ့အထိပဲထင်ထားတာပေါ့နော်ဒါပေမဲ့နောက်ပိုင်းအဲ check ကနေပြီးတော့တက်တက်သွားပြီးတော့ top 1ဖြစ်သွားလို့အရင်ပဲဝင်တာမိပါတယ်လို့ဟုတ်အဲစိတ်လှုပ်ရှားမိပါတယ်ကိုထက်အဲ့လိုဝိုင်းရင်အဆိုးရွားတွေအများကြီးလဲပါဝင်တဲ့အတွက်ကြောင့်အဲအများကြီးစိတ်လှုပ်ရှားမိပါတယ်လို့ဟုတ်ဟုတ်လာမယ့်ပွဲမှာလည်းဖြောဖြေသွားဖို့ရှိပါတယ်လို့အဆောက်မြုံပေးကြဖို့ပြောချင်ပါတယ်ဟုတ်don't you know ကတော့မပါမဖြစ်ပေါ့เนาะကျန်တဲ့တခြင်းလေးတွေကတော့အဆွေးလားအမျိုးလားဆိုတာဆောင်မြုပ်ပေးကြပါလို့ဟုတ်featuring ခေါ်ဖို့တော့စဉ်းစားထားတယ်ဟုတ်တခြင်းကတော့ R&B တွေကပဲမထွက်အောင်ပဲတခြင်းတွေကတော့ဒီ line တွေကနေပဲအများကြီးထုတ်နိုင်အောင်ကြိုးစားနေပါတယ်ဟုတ်ပရိသတ်ကြီးကိုလာမဲ့22ရက်နေ့ရပွဲကိုလာခဲ့ကြဖို့ဖိတ်ခေါ်ချင်ပါတယ်လို့ဟုတ်ကျေးဇူးများတင်ပါတယ်